ဒီဘ uh ောဆေးစီယားစီရဲ့โฮเยโฮเยဒီဘောဆေးစီยาสีเยโฮเยโฮเยเวย์เวย์အားလုံးပဲမင်္ဂလာပါရှင်ကျွန်မ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်မ channel ကနေဒီကနေ့တင်ဆက်ပေးမယ့်သတင်းစာရွက်ကတော့ဒုဗိုလ်ချုပ်ကြီးမိုးမြင့်ထွန်းနိုင်အချက်အကျောက်စစ်စဲခန်းရွာဆွဲတဲ့တိုင်းတဝဲပစ်တုံးများတက်ဆင်ထားသည့်စစ်ကားများ၊ကြားကင်ဤတို့ပို့ဆောင်နေဆွဲတဲ့ တော်တော်ရှိစင်းရုံနဲ့စတင်ကြောင်းတက်ဆွဲထားတဲ့စက်ကောင်စီတက်ကိုတိုက်ခိုက်ဆိုရက်တရင်ကြောင်ရည်နဲ့တူနောက်ဆုံးရရှိထားတဲ့တရင်ကြောင်ရည်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ပထမအောင်ဆုံးတင်ဆက်ပေးမှာကတော့ဒုဗိုလ်ချုပ်ကြီးမိုးမြင့်ထွန်းနှင့်အချေချုပ်စစ်စဲကံရရဲ့တရင်ကိုတင်ဆက်ပေးမှာပါ စစ်ကောင်းစီဘွယ်ဝင်ဒူပိုကျောက်ကြီးမုံမြင့်ထွန်းကိုအာဂတိလိုက်စားမှုတို့နေအိမ်မှာအကျဲကျုပ်ဖန်ဆီးထားတဲ့တူရင်တေကလက်ထောင်များနဲ့အတူကိုဖန်ဆီးဆစ်ဆဲမှုနဲ့တူရင်းဆက်သွဲရှိတော်စီပိုင်းလုံငန်းရှင်တွေကိုဆစ်ဆဲမေးမြန်းပြီးနောက်ယခုကဲ့သို့နေအိမ်အကျဲကျုပ်ဖန်ဆီးဆစ်ဆဲခြင်းဖြစ်တဲ့မြင့်တက်နေတဲ့ကုံစီနှုံနဲ့နိုင်ငံချမ်းငွေလဲနှုံကိုထိန်ချုံရလှောက်ရှားမှုတစ်စိတ်တစ်ပိုင်းဖြစ်စစ်ကောင်းစီသည်၎င်း၏ကုံတွေရင်းနဲ့ကုံစီဆစ်ဆဲမှုချုံးမှုရေးကော်မတီကိုဦးဆောင်သူဗိုလ်ချုပ်ရန်အောင်ဆိုအားနှုတ်ခဲ့သောပတ်မားဖန်ဆီးခဲ့ပါသည်။ ထိုချိန်မှာစတင်ပြီးစက်ကောင်းစည်းသည်ရပောင်းများသာတော့ပို့ကုန်တွင်းကုန်သမားများဘဏ်လုံငန်းရှင်တဲ့မြောက်တီဘဏ်နဲ့မြတ်မစီပွားရေးကော်ပိုရေးရှင်းကဲ့သို့သောစစ်တပ်ဘဏ်လုံငန်းများမှအယားရှိများကိုပင်စစ်စေးမင်းမြတ်နေတယ်ထိုစစ်စေးမင်းမြတ်မှုများအရမိုးမြင့်ထွန်သည်လုံကဲ့သောနှစ်နှစ်တွင်စီပွားသမားများထံမှလတ်ငွေအမေရိကန်ဒေါ်လာတန်ပေါင်းများစွာရယူခဲ့ကြောင်းပေါ်ပေါလာတယ်ထိုစီပွားသမားများနဲ့တချို့ကလည်းကောင်းလို့သည်သူတို့တွဲဆောင်တွင်ရေးသက်သက်အတွက်ပင်အနေဆောင်အမေရိကန်ဒေါ်လာ သောသောမှုသို့ပမာဏနှင့်ညီမျှသည့်ရွှေနှင့်လက်ဆောင်များပေးရကြောင်းအေဝဒီသတင်းဌာနကပြောပါရင်950မီလီလီတာဒပလင်းလန်လီအမေရိကန်ဒေါ်လာ400တန်ချင်းရှိကွန်ညာရက်ကိုလွန်စားသဘောကြောင်လည်းတည်ရရင်မြန်မာစနစ်မှာနံပါတ်6အစဉ်ရှိသူမုံမြင့်ထွန်းသည်မြန်မာစီးပွားရေးကြီးကိုကြီးကြံရပြီးမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင် MIC နှင့်နိုင်ငံခြားငွေကြီးကြံမှုကော်မတီ FESC တို့၏ဥက္ကဋ္ဌဖြစ်ပါ FASC သည်ဒေါ်လာမလုံလောက်မှုကိုတုံ့ပြန်ရန်စစ်ကောင်စီကဖွဲ့စည်းထားတဲ့အဖွဲ့ဖြစ်ပြီးမြန်မာဗဟိုဘဏ်ကိုထိ ंच ုတ်တဲ့မွမြင့်ထွန်း၏ပသက်ပြီးအစိုးရတပ်တွေအဖြစ်လောက်ကိုင်းရန်ရန်အောင်စိုးကိုလွှတ်ပေးတယ်။ရန်အောင်စိုးသည်ကုံတွယ်၏ဆက်ဆက်ကိစ္စများအတွက်မွမြင့်ထွန်း၏ကြီးကြံမှုအောက်မှာလောက်ကိုင်းရသူဖြစ်တဲ့စစ်ကောင်စီကောင်းဆောင်မေအောင်လိုင်းသည်သူတစ်ဖက်ရင်မွမြင့်ထွန်းပါဝင်ပသက်နေသည့်အကြရိလိုက်စားမှုအစုတော်ပေါင်းကြောင့်အဆက်껜သွားတယ်။မွမြင့်ထွန်းသည်မေအောင်လိုင်းကို ဆာကမီတူဆိုသည့်အခက်မှပြောဆိုမှုများပင်ရှိခဲ့ပူရောင်းလိုက်သက်7နှစ်ငယ်ပြီးအသက်55နှစ်ရှိမွမြင့်တွန်သည်စစ်ကောင်စီကောင်းဆောင်ကိုအမှန်တကယ်ယုံကြည်သူဖြစ်ပြီးမင်းအောင်လှိုင်ယုံကြည်မှုရသောကြောင့်ထူးကျွန်တော်ဆေးရုံအုပ်ချုပ်ရေးရေးခြင်းမှတ်တမ်းမရှိတော့လဲယာတို့အတက်မြန်လာတယ်သူဒီအသက်ငယ်ဆုံးစစ်ကောင်စီဝင်ဖြစ်လာပြီးစစ်ကောင်စီထိမ့်ချုပ် MIC နဲ့ FESC0 မှာအကျိုးများများသည့်ယာတို့များရရှိခဲ့ပါတယ်ရှင်နောက်ထပ်တင်ဆက်ပေးမယ့်တင်ပြတော့ တဝင်းပြစ်တော်များတက်စင်ထားသည့်စစ်ကားများခရကင်ဤတို့ပို့ဆောင်နေဆဲတဲ့တွင်တဝင်းပြစ်တော်များတက်စင်ထားသည့်စစ်ကားများသည်ခရကင်ဤပြင်းနေတို့ဝင်းရောက်လာကြောင်းခိုင်မာသည့်စေတဲ့တွင်မြေကပြောရင်စတင်မာလာစတော်ရဲ့ည9:30ကစတင်ပြီးရှံပြင်းနေ တောင်ကြီးမြေမှာတာဝဲပြစ်တုံးများတဆင်ထားသည့်စစ်ကားများသည့်ပင်လောင်းမြေမှာတဆင်ဖဲ့ခုံမျိုးတို့ဥတီမောင်းလင်လာခြင်းဖြစ်တဲ့တာဝဲပြစ်တုံးတွေတင်လာတဲ့စစ်ကားတွေအရှိကလည်းစစ်သားပြစ်တင်လာတဲ့ကားတစီက point ဖြစ်ဥဆောင်လာတာမနေညာဆတဲ့နှစ်နိုင်ကလည်းပင်လောင်းကနေဖဲ့ခုံဘက်ကိုရွှေ့လာတဲ့ဒီမနက်မှတည်ရတာကကင်နီတဲကိုဝင်လာတော့လကောင်းကပြောတယ်။အထက်ပါလက်နေကြီးတင်ဆောင်လာသည့်စစ်ကောင်စီရင်တန်းကကဲအာပြင်းနေရှိပင်လောင်းလမ်းမကြီးနဲ့စီဆိုင်လမ်းမကြီးမှာတဆင်လိုက်ကော်မျိုးဤတို့ တင်မာလာ၁၄ရက်နေ့မှာရောက်ရှိလာကြောင်းခိုင်မာသည့်သတင်းတစ်မိန့်ကပြောတယ်။နေ့လယ်၂၄၈မိနစ်ကလိုင်းနေလင်းမြုပ်ကိုရောက်လာပြီးကားကဖြစ်ဖြစ်လေးပဲမောင်းလာတာ။စိုက်ခေါံမရှိရကင်းထောက်ပြောတဲ့ပုံအရ7ကကိုဖြစ်ဖြစ်လေးလှည့်ရုံပဲမောင်းရလို့ပြောတယ်။စင်ယားက60-90လောက်90ကြော်လောက်ပါတယ်။အဆိုပါစင်ယံတန်းကညနေ၄နိုင်ထိလိုင်းကော်မြွတ်တွင်သို့ဝင်ရောက်လာခြင်းရှိကြောင်းလိုင်းကော်မြွတ်တွင်စင်ရည်းများတင်ကျက်ထားကြောင်းလိုင်းကော်မြွတ်နေပြည်တော်ကပြောတယ်။ အခု line ကတမျိုးလုံးကိုစစ်သားရချင်းရှုံနေရမျိုးလည်းကောင်းလည်းစစ်စေးရခြင်းရဲ့나이စင်နဲ့ကြည်တာဘက်ကဘိုးဘွားရိတ်တာလမ်းစုံကိုရဲ့စစ်နေဓမ္မယုံရက်ွက်မှာလည်းစစ်သားရရှိနေအခုညနေ၄9 20မိနစ် ठी ပဲလက်နေကြီးတင်လိုက်7ကတော့မျိုးတွေမတွေ့မိသလိုဝင်လာလည်းမကြသေးဘူးလို့လကောင်းပြောတယ်။လက်ရှိမှာ line ကမျိုးရင်းစစ်ကောင်းစီတမရှောင်းတခင်စစ်စေးဂင်များကင်းမုံများချကလုံကြွေးတင်ကျက်ထားပြီးမျိုးပြန်မှာလည်းကင်းမုံများချထားကြအောင်စုံစမ်းသေးရပါရဲ့ရှင် နောက်ထပ်တင်းဆက်ပေးမှာကတော့ဂျုံတိုးရှိစေယုံနဲ့သာတင်ကျောင်းတက်ဆွဲထားတဲ့စစ်ကောင်းစည်တက်ကိုတိုက်ခိုက်ရတဲ့တွင်ကေအန်ယူတန်းစီအောင်ဂျုံတိုးမျိုးနဲ့အုတ်ချုပ်နဲ့မြေတောင်ချိုင်းကျားရှိစေယုံကုန်းနဲ့သာတင်ကျောင်းမှာတက်ဆွဲထားတဲ့စစ်ကောင်းစည်တက်ကိုဘူပေါင်းတက်တွေကတိုက်ခိုက်ခဲ့အားစစ်ကောင်းစည်တက်ကတိန်ဆုံတိုက်ခိုက်မှုရှိကြောင်း KNU ဘ ਹੁ ကတိပေထုတ်ပြန်တဲ့တမန်လေးဇလေးလောက်ကန်ခမာယ ဟောင်းလေးစားသောခမာယာနေရ300နဲ့ခမာယာနေရ8ပူပေါင်းတရင်ကိုကေမျိုးသားကာကွယ်တပ်ဖွဲ့ KNDO တရင်ကြောင့်တဲ့တွလင်းပူပေါင်းတပ်ဖွဲ့ကစတင်ပါလာစေနေမနဲ့မှာတိုက်ခိုက်ခဲ့တာတိုက်ပွဲ9နိုင်ကကြာမြင့်ခဲ့သူဆိုတဲ့တိုက်ပွဲတွင်စစ်ကောင်စီတပ်မှဗိုလ်အစင်တေအပဝင်တက်သားသုံးသိစုံမီရှစ်ဦးတန်းရခဲ့ကြောင်းထုတ်ပြန်နေထို့ပြင်စစ်ကောင်စီတန်း၏စစ်39တစီပြည့်စีกက်တယ်ဦးလည်းတည်ရတယ် စစ်ကောင်းစီတက်ရင်လနဲ့ကြီးဖြစ်ကဲမှုကြောင့်အရတားပြည်သူတော်တရားကပ်ပြီးတိုက်ပွဲကြောင့်ဒေသခံပြည်သူ၄၀၀ခန့်ဆစ်ရှောင်းနေကြရသည့်အဖြစ်ပေးထားရင်စစ်ကောင်းစီတက်သည့် KNUT တမဟာတင်းနဲ့တမဟာတောင်နဲ့မြေများနိုင်လဲပြည်သူလူထုရှယာတို့လနဲ့ကြီးနဲ့ပြစ်ခဲအရတားတင်ဆုံးထိခိုက်မှုနှင့်ပြည်စီထိခိုက်မှုများထက်မှန်ဖြစ်ပေါ်ခဲ့အောင် KNUT ကထက်မှန်ထုတ်ပြန်တယ်တမဟာတောင်နဲ့မြေညောင်းလေးပင်ခရိုင်မုံညျနယ်တွင်ကျေးရွာများတို့စစ်ကောင်းစီတက်ကစတင်မလာတရားမှဆက်နှစ်ရွင်တွင် လနဲ့ကြည်နဲ့16ကြိမ်ပြကတ်ကရေပြည်သူတော်အထူးကြိုင်တရားရခဲ့တူတရရင်ထုတ်ပြန်လေကြောင်းတိုက်ခိုင်မှုဂျိန်90ကြော်ပြုလုပ်ခဲ့ပြည်သူနှောင်းသိဆုံးပြီးခုနှစ်အောင်တရရခဲ့ကြောင်းလည်းထုတ်ပြန်တယ်တမဟာတင်နဲ့မြစ်သထုံခိုင်ဒူးတထုံခိုင်ကြိုက်ထုံမြို့နယ်မှာလည်းစစ်ကောင်းစီတက်ကဩဂုတ်တွင်ပြည်သူတို့အားပြစ်မှတ်ထားပြီးလနဲ့ကြည်ပြကတ်တိုက်ခိုင်မှုများပြုလုပ်ခဲ့နေအိစစ်ပိတ်ကံတို့ထိခိုက်ပြစီမှုရှိခဲ့ပြီးဒေတာကန်200ခန့်ထွက်ပြေတင်ဆောင်ရရကြောင်းပေါ်ပြထားပါတယ်ရှင်နောက်ထပ်တင်ဆက်ပေးမှာကတော့ ဘโหပံညွဇောစဉ်၁၀အပအဝင်၅၄ကိုအကျံဖတ်သမားများဖြင့်အန်ယူဂျီညညာဆွဲတဲ့တွင်စစ်ကောင်းစီလျောက်ကံဘโหပံမှာညွဇာရည်မှုကြောင့်အစဉ်ရှိ၁၀အပအဝင်၅၄ကိုအကျံဖတ်သမားများဖြင့်အမျိုးသားညီညွတ်စွာရအန်ယူဂျီအကျံဖတ်မှုတိုက်ဖြတ်ဤဘโหပွဲကယနေ့မှထုတ်ပြန်ညညာလိုက်တဲ့ဘโหပံညွဇာရည်မှုကြောင့်ဒေါ်တန်းတန်းဆွေပါဝင်စုစုပေါင်း၅၄ကိုအကျံဖတ်သမားများဖြင့်နမဲနေ့ရာထာနာများပေါ်ပြပြီးညညာချက်ထုတ်ပြန်လိုက်ခြင်းဖြစ်တဲ့ ကျပ်ပစ်ကောင်စီနှင့်ပြန်ချမ်းပလုတ်ရဲတွေကိုကျူးလွန်နိုင်တဲ့ပန်နာငွေထောက်ပတ်ငွေကြေးစီစစ်မှုနိုင်ငံသားတိုင်းပြည်များမှလေးရင်စီပါဝင်လို့အများပြသိကြပြစီနိုင်တဲ့လက်နက်များဝယ်ယူခြင်းရှိအစားရှိတီတို့မှစစ်ကောင်စီလောက်ကန်ဗဟုပံဝင်နှမ်းများသည့်အဓိကကျန်ရပါများဖြင့်ပါဝင်လျက်ရှိသည့်အထူးပြန်ကြမှာပေါ်ပြထားတယ် ပဟူပန်တစ်ခုအနေဖြင့်နိုင်ငံ၏အခြေအနေနှင့် kait ညီပြီးပြည်တွင်းစစ်နှုံတည်ငြိမ်ရေးကိုရရှိစေမည်ငွေကြေးမူဝါဒကိုချမှတ်အကောင့်ထဲပေါ်မှုမရှိခြင်းရင်းစာပြည်တွင်းသုံးငွေကြေးမြန်မာကျပ်ကိုအမြောက်အများဖြန့်ထုတ်ခဲ့ပြီးအစံဖတ်အုပ်စုတို့အထူးကငွေကြေးတောက်တိုင်များဖြင့်ဆောင်ရွက်ခဲ့ခြင်းရင်းအကျိုးဆက်ဖြင့်အစမတန်ငွေကြေးဖောင်းပွမှုကြောင့်ပြည်သူများဈေးနှုန်းကြီးမြင့်သည့်အံကိုခံစားကြရခြင်းမိမိကိုင်းတွင်ဂျင်းတုံးရမည်ဥပဒေများကို သို့ပြကပြပြည်နိုင်ငံသားငွေကြေးဈေးကွက်ကိုအကြပ်ဖက်စစ်ກောင်းစီလိုကြချဲလဲစာရွက်ခွင့်ပြုတ်တက်ဖြင့်နိုင်ငံသားငွေလဲလဲနှုန်းမတိမငိမ့်ဖြစ်ပြီးမြန်မာကျင့်ဝင်တမဝန်စမတန်ကြာဆင်းခြင်းနောက်ဆက်တွဲအနေနဲ့ခြေကံလုတုံကုံဆေးဝါးဘာဝင်လုတုံကုံပြစ္စည်းများရှားပါးပြက်လက်လာခြင်းဗဟိုဗန်တစ်ခုအနေဖြင့်ပြည်တွတ်ကိုစားစီမံခန့်ခွဲရမြေနိုင်ငံနိုင်ငံသားတုံသီးတန်ငွေများအားအကြပ်ဖက်စစ်ကောင်စီတို့နိုင်ငံသားတိုင်းပြည်များမှာလေးရင်စီအပအဝင် လူအများပြသိကျက်ပြစီနိုင်သည့်လက်နက်များဝယ်ယူရမှာအုံပြုခြင်းပြည်သူပိုင်ငွေကိုဒေါ်လဲအုံပြုခြင်းတို့ကိုကျူးလွန်ခဲ့သည့်ရှင်ပြထားတဲ့အကြံဖတ်သမားများဖြင့်တမတ်ပြင်ညာခြင်းခံရသူအားကျွမ်းဖတ်မှုတိုက်ဖြတ်ဥပဒေနဲ့ငြိအေးအေးချမ်းသာမျိုးလဲပြပါရှင်။ခရင်ကြရာလေးတော်တို့လာပါလို့ဆိုတော့မအားပြတဲ့အတွက်သူပင်ကျဆွတင်ရှိပါれ။အားလုံးပဲရှင်နဲ့ချက်မြကြပါစေရှင်။